မင်္ဂလာပါတငယ်ချင်းတို့ရေဒီနေ့တော့မန္တလေးပဲကြော်စားကြရအောင်နော်ကျင်းပဲကြော်လို့လည်းခေါ်ကြတယ်မန္တလေးပဲကြော်လို့ခေါ်ကြတယ်ဒီပဲကိုကျမဒါတညရေစိမ့်နဲ့ပြီးတော့နူးအောင်ပြုတ်ထားတယ်ဒါနူးအိတ်နေပြီးသားဖြစ်တဲ့ပဲပါနောက်ပြီးတော့ဒါကတော့ဂျင်းကိုလည်းကျမဒီလိုချောင်းလေးတွေဖြစ်အောင်လှီးထားတယ်နောက်ပြီးတော့ဒါကတော့မုတ်သားပေါ့နော်မုတ်သားကတော့ဆက်တဲ့အချိုးကိုပြောပြမယ်နော်ကောက်ညင်းမှုတ်3ခွက်ဆန်မှုတ်1ခွက်ရှေးရ1ခွက်ဒါပေမဲ့ဒီလိုမျိုး paste ဖြစ်သွားရအောင်လို့ကောက်ညင်းမှုတ်3ခွက်ထည့်မယ်ဆန်1ခွက်ထည့်မယ်ပြီးရင်ရေကိုကြတော့ဖြည်းဖြည်းချင်းထည့်ပြီးတော့နယ်လိုက်ထည့်လိုက်နေလိုက်ပေါ့နော်ဒီလိုမျိုး paste ဖြစ်သွားအထိဖြစ်သွားပြီဆိုရင်ဒါကိုကျမတညဒါနှက်ထားပြီးတော့တညသိပ်ထားတဲ့ဥစားပေါ့နော်ဒီမှာဒါကိုနှက်တယ်နှက်ပြီးတော့အပေါ်ကနေပြီးတော့ပိတ်စိမ့်မနဲ့အုပ်ထားပြီးတော့တညနှက်ထားတာကဲဒီလိုတညနှက်ထားပြီးတော့အခုဟိုတချီငါးမှုန့်ထည့်တယ်အခုစားထည့်တယ်နော်စားရဲဟိုတချီငါးမှုန့်ရဲတော့အရသာအတွက်ထည့်တာနောက်ပြီးတော့ဒီနူးဣနေပြီးသားဖြစ်တဲ့ပဲကိုထည့်မယ်ပဲရလေမှန်ကယ်ဆိုရင်နူးအိတ်နေပြီးသားဆိုတော့လက်နဲ့ပဲဒီကောက်ညှင်းမှုန့်နေဒီမုတ်သားတွေကိုမထည့်ခင်မှာပဲကိုလက်နဲ့ပေါ့နော်အရင်ခြေလိုက်ပြီးတော့ထည့်မယ်ဆိုလို့ရှိရင်တော့မြင်နေကြပုံစံအတိုင်းမန္တလေးပဲကြော်ပဲအမဲတဲ့အရောင်ဘက်ကိုရတဲ့အကြော်ကိုရမယ်အခုကျမကတော့ပဲအလုံးလိုက်ပဲထည့်တယ်ပြီးတော့အခုချင်းထည့်လိုက်တယ်ပေါ့နော်တချို့ကကြတော့ပဲကိုအခုလိုမျိုးအလုံးလိုက်မထည့်ဘူးမထည့်ဘဲနဲ့ခြေပြီးတော့မှထည့်တယ်တချို့ကြတော့လေဟိုလက်နဲ့ခြေတယ်ချော်လက်ထောင်းတယ်ပေါ့နော်ဘလိုပဲဖြစ်ပဲရ face ဖြစ်သွားတဲ့အခါမှာဒီနှက်ထားတဲ့ကောက်ညှက်နှက်ထားတဲ့မုတ်သားတွေကိုထည့်လိုက်တဲ့ချိန်မှာအယောင်ကမဲတဲ့အယောင်ဘက်ကိုရသွားတယ်ကျမတော့ပဲအလုံးလိုက်ပဲဖြစ်တဲ့အတွက်ကြောင့်မလို့ကြော်တဲ့ခြာမှာတော့မဲတဲ့အယောင်တော့မရဘူးပေါ့နော်အယောင်ညိုတဲ့ဘက်ကိုမရောက်ဘူးနည်းနည်းရိုးရိုးတတ်မှတ်အကျော်ဝါရောင်မျိုးဘက်ကိုပဲရတယ်ဒါပေမဲ့အရသာကကြတော့တူတူပဲဘာမှမကွဲပြားဘူးအဓိကကတော့ပဲကိုတညရေစိတ်ပြီးလို့ရှိရင်တော့သူကနော်ဒါဟုတ်စားပြန်ပြီးတော့ပြုတ်လိုက်ရတာနှူးဤသွားအောင်လို့ကျမဘာလို့တညစိတ်လဲဆိုတော့ကျမစော်တာတွေဘာမှမသုံးဘူးပေါ့နော်စော်တာမသုံးမြင်တဲ့အတွက်ကြောင့်မို့လို့တညအကျိုးရစိတ်နဲ့ပြီးတော့ပြုတ်တယ်ဒီလိုမျိုးဆိုရင်တော့ကိုကဒီမှာကြော်ဖို့အတွက်ကအစင်းသင်းဖြစ်သွားပြီအရသာတူတူပဲအယောင်ကတော့ပဲကိုကျမမချေတဲ့အတွက်နည်းနည်းလေးအယောင်ကွဲပြရတယ်ပေါ့နော်စော်တာလည်းထဲစရာမလိုဘူးဒီအချိုးဆိုလို့ရှိရင်ကြွရွလေးနဲ့အတွင်းထဲမှာအပြင်ကကြွနေမယ်အထဲထဲမှာကျတော့ကောက်ညင်းရဲ့ပြင်းတွဲတဲ့အရာသားလေးရမယ်ပေါ့နော်ဒီလိုအရာသားရှိတဲ့ဥစ္စာတစ်ခွက်ကိုရစားကိုလည်းကျမ1 teaspoon ပဲထည့်တယ်နောက်ပြီးတော့1 teaspoon မှုန့်ကိုလည်း1 teaspoon လောက်ပဲထည့်တယ်ပေါ့နော်ကျမကောက်ညင်းဆက်တဲ့အချိုးပြန်ပြီးတော့ပြပြပေးမယ်နော်အဲ့ဒါကတော့ပဲကိုလည်းပြောဖို့မေ့သွားတယ်ပဲကလည်းတစ်ခွက်ပါပဲပဲတစ်ခွက်ကိုတညရေစိမ့်နဲ့နှူအောင်ပြုတ်မယ်နောက်ပြီးလို့ရှိရင်ကောက်ညင်းမှုန့်က3ခွက်ဆန်မှုန့်က1ခွက်ရေက1ခွက်နော်ဒါကိုကျမတို့တမအောင်နေမယ်ရေကိုဖြည်းဖြည်းချင်းထည့်ပြီးတော့ပဲ paste လေးရအောင်လို့လုပ်မယ်နော်ဟိုတစ်ခါတည်းတစ်ခွက်လုံးထောင်းထည့်လိုက်တာမျိုးမဟုတ်ဘဲနဲ့တစ်ခါတည်းကြာရင်ကိုဝဲတဲ့ကောက်ညင်းမှုန့်ရဲ့အမျိုးအစားပေါ်မှာမူတည်တတ်တယ်ဆိုတော့အရင်ပြဲသွားပြီးရေတွေများသွားတယ်ဆိုရင်နောက်ကကောက်ညှက်မှုန့်တွေဆန်မှုန့်တွေလိုက်ပြီးတော့ပြန်ထည့်တဲ့အခါကျရင်ခါလေးကျအချိုးကမမှန်တော့ဘူးဒီအချိုးနဲ့မဟုတ်တော့အဲ့တော့ရေကိုဖြည်းဖြည်းချင်းထိမ့်ပြီးတော့ထည့်ပြီးတော့မှုန့်နှစ်ကိုနေပေးမယ်နော်အဲ့လိုမျိုးဆိုလို့ရှိရင်တော့အတော်ပဲပေါ့နော်ပြီးတော့ဟိုတချီငါးမှုန့်လေးကိုနည်းနည်းထည့်တယ်စားနည်းနည်းထည့်တယ်ဆိုတော့ဒါကတော့အရာသာအတွက်ပေါ့နော်ဆိုတော့ပြီးရင်ဆန္ဒပြောသလိုပဲကောက်ညှက်မှုန့်က3ခွက်ဆန်မှုန့်က1ခွက်အဲ့ဒီကောင်နေထားတယ်နှက်ထားတယ်ရေနဲ့ပေါ့နော်နေပြီးတော့မုတ်သားဖြစ်သွားပြီဆိုရင်ကျွန်မတညသိပ်ထားတယ်တညသိပ်ပြီးတော့မှဒီနေ့မနက်မှာအလုံးရောပြီးတော့ကြော်လိုက်တယ်လို့ရှင်ဒီလိုမျိုးတညသိပ်ထားတဲ့အတွက်ကြောင့်မလို့လေဒီကျမကြော်တဲ့အချိန်မှာဘာစော်တာမှထည့်စရာမလိုဘူးပဲပြုတ်တဲ့အချိန်မှာလည်းဒီလိုပဲဆိုတာ right ဘာမှမသုံးမနဲ့အခုဒီလိုမျိုးအရာသာရှိတဲ့ပဲကြော်လွယ်လွယ်ကူကူပဲရရှိပါတယ်နော်ကိုနိုင်ငံရဲ့သားမှာနေကြတယ်ဖြစ်ဖြစ်ဆိုတော့ဗမာအစားအသောက်ကိုတစ်ခါလေးကြားလို့ရှိရင်တကယ်စားကြတဲ့ဒီမှာနိုင်ငံအစားအသောက်တွေမစားချင်ဘူးကိုယ့်ရဲ့ရိုးရအစားစားချင်တယ်ဆိုလို့ရှိရင်ဒီလိုအလွယ်တကူလုပ်တော့ရတဲ့အနည်းလေးတွေလည်းရှိပါတယ်เนาะကျမလည်းစမ်းလုံးကြည့်တယ်ပြတ်သွားတယ်ပြန်လုပ်တယ်နဲ့အခုပေါ့နော်ဒါကောင်းဆုံးကြီးကိုရရှိတယ်ပေါ့နော်ဒါဆိုတော့ဟိုအဓိကကတော့မုတ်သားနေတဲ့အခါမှာရေထည့်တာမလောဖို့ရဲ့အချိုးလေးကမှန်ဖို့ရဲ့ပါပဲเนาะ
အဲ့တော့ဘာမှမခက်ခဲပါဘူးတကယ်ချင်းတို့လည်းလှုပ်ရှားကြည့်လိုက်ပါဦးနော်တကယ်ကိုလွယ်ကူတယ်ရတာလည်းရှိတယ်ဒီလိုမျိုးကိုယ့်အနေကိုလှုပ်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့လေကုန်ကြစိတ်ကလည်းရင့်တက်တာတယ်အများကြီးရတာပေါ့နော်ကိုကုန်ကြစိတ်ကနည်းနည်းလေးနဲ့အများကြီးကြော်စားလို့ရတယ်ကျမပထမတော့မုတ်သားကိုပေါ့နော်ချိန်နေတဲ့အချိန်မှာဒီကောက်နှင်းမှုတ်တွေပါလေချိန်ထည့်နေတဲ့အချိန်မှာရိုက်မလို့ပဲဒါပေမဲ့ညလှုပ်ထားလိုက်ရတာဆိုတော့လေကျမလည်းအပြင်လှုပ်တယ်လို့ဆိုတော့ဒီလိုပဲကိုယ့်နဲ့ကိုယ်ခမန်းခဏနဲ့ထည့်ပြီးတော့ချိန်လိုက်ပြီးတော့ဒီနေ့မနေ့ကျမှရိုက်ပြတာဆိုတော့ဒါမှမဟုတ်ကျမအချိုးလေးကိုသိချပြန်ပြီးတော့ပြောပြပေးတာပါနော်ဥစားတခါတည်းချိန်လှုပ်တော့ရိုက်လိုက်မိဘူးတညသိရမယ်ဆိုတာနဲ့လေဒီတိုင်းပဲကပန်းကရန်လှုပ်လိုက်မိတာဆိုတော့မုတ်နှက်တုံးကမပြလိုက်မျိုးဒီတကယ်တမ်းတော့စွမ်းနာပြောတဲ့အချိုးတွေနဲ့ထည့်ပြီးတော့ရေလေးနဲ့မုတ်သားဖြစ်အောင်လုပ်ပြီးတော့မုတ်သားဖြစ်ပြီးဆိုရင်ဒါကိုကိုစလုံးတစ်ခုထဲမှာနေထားတာဖြစ်တဲ့အတွက်ကြောင့်ပေါ်နေပိတ်စိမ့်မလေးအုပ်လိုက်ပြီးတော့တညတိတ်ထားလိုက်တာပါပဲဒါပါပဲနော်အခုလိုမျိုးစားလို့လည်းကောင်းတယ်အနက်လေးရလည်းချင်းနဲ့မှုလေးနဲ့ဆိုတော့အရင်ကအရသာရှိပါတယ်ကဲကျမရဲ့ဗီဒီယိုဖိုင်လေးတွေကိုကြည့်ရှုအားပေးနေတဲ့အတွက်တကယ်ချင်းတွေအားလုံးကိုကျေးဇူးတင်ပါတယ်နော်အပတ်စဉ်အပတ်တိုင်းမှာကျမလည်းစူးစမ်းပြီးတော့အချက်ပြပေးသွားပါမယ်ကြည့်ရှုပြီးတော့အားပေးပေးပါအောင် like and share လုပ်ပေးဖို့လည်းမမေ့ပါနဲ့နော် subscribe လည်းလုပ်ထားပေးပါအောင်ဒီမှာစူးစမ်းပြီးတော့အချက်ပြပေးသွားပါမယ်ကိုယ့်ရဲ့ကျမရဲ့ဟောနော်ကိုယ်ပိုင် website ဖြစ်တဲ့ chopsu.com ကိုလည်းမရကြည့်ရှုပြီးတော့အားပေးပေးပါအောင်အားလုံးပဲပျော်ရွှင်ချမ်းမြေ့ပါစေရှင်